အခုချိန်ကစပြီး Radio UNG ရဲ့မနက်ခင်းပြည်တွင်သတင်းများကိုတင်ပြပေးပါမယ်။ဆရာနာရှင်စနစ်အစစ်စစ်အကျင့်ပြတ်ချစားမှုများ၏တဘာဝအပဝင်းကျင်ပျက်စီးမှုအကျိုးဆက်ကြောင့်တဘာဝဘေးအနေပုံမထိခိုက်ခံစားရတာဖြစ်တယ်လို့ပြည်တော်စုဝင်ကြီးချုပ်ပြောကြားတဲ့သတင်းကိုပထမဆုံးတင်ပြပေးသွားပါမယ်။ဆရာနာရှင်စနစ်အစစ်စစ်အကျင့်ပြတ်ချစားမှုများ၏တဘာဝအပဝင်းကျင်ပျက်စီးမှုအကျိုးဆက်ကြောင့်တဘာဝဘေးအနေပုံမထိခိုက်ခံစားရတာဖြစ်တယ်လို့ပြည်တော်စုဝင်ကြီးချုပ်မိုင်းဝင်းခိုင်တန်းကပြောပါတယ်။ပြည်သူများလက်ရှိရင်ဆိုင်နေရသည့်တဘာဝဘေးအနေနဲ့ပတ်သက်ပြီးအမျိုးသားရင်သွေးရေးအစိုးရပြည်တော်စုဝင်ကြီးချုပ်မိုင်းဝင်းခိုင်တန်းပြည်သူလူထုထံသို့ပန်ကြားချက်မှထည့်သွင်းပြောပါရဲယခုအချိန်မှာဆိုရင်ပြည်သူတရက်လုံးဟာအကြမ်းဖက်စစ်အုပ်စုကိုနှိမ်နင်းနေရတဲ့တော်လှန်ရေးကာလဖြစ်ပြီးဘေးအန္တရာယ်ပေါင်းစုံကိုခံစားနေရတာလည်းဖြစ်ပါရဲဒီလူမုံတိုင်းတံမျိုးဟာတဘာဝဘေးအန္တရာယ်လို့ခေါ်ဆိုနိုင်ပေမဲ့ဆရာနာရှင်စနစ်အစစ်စစ်အကျင့်ပြတ်ချစားမှုများ၏တဘာဝပတ်ဝန်းကျင်ပျက်စီးမှုအကျိုးဆက်ကြောင့်ကျွန်တော်တို့နိုင်ငံဟာအိမ်နီးချင်းနိုင်ငံများထက်ပိုမိုထိခိုက်ခံစားနေကြရတာဖြစ်ပြီးဘေးအန္တရာယ်ကိုရင်ဆိုင်ကြုံတွေ့လာရချိန်မှာလဲကြိုတင်ပြင်ဆင်မှုမရှိသည့်ပြင်ပြည်သူလူထုကိုတိုက်ခိုက်တပ်ဖြတ်ဖို့သာအာယုံစိုက်တဲ့အကြမ်းဖက်ဆဲဆူကြောင့်ကေဆေးလုပ်ငန်းများကောင်းစွာမဆောင်ရွက်နိုင်ကြတာဖြစ်ပါတယ်လို့ဝန်ကြီးချုပ်ကပြောပါတယ်လက်ရှိမှာယာကီမုံတိုင်းတန်ကြောင့်မြန်မာနိုင်ငံတွင်အိုးအိမ်ပျက်စီးမှုပေါင်းသိန်းကနန်းနီးပါးရေဝေးရှောင်စွန့်ခွာရသူများ3သိန်းခန့်အသက်ဆုံးရှုံးရသူများယာနဲ့ချီ၍ရှိနေပြီဖြစ်တယ်လို့သိရပါတယ်ရှင်ဆလပီမြမရွှေပြောင်းအလုတ်သမားများဤတမအာဇီဝချွေးနှဲစာမအတမကောင်းပုံဖြဲ့၍မိသားစုလွှဲပို့ငွေအဖြစ်အခြေခံလစာဝင်ငွေကိုလွှဲပြောင်းခိုင်းသည့်အေဂျင်စီများအဖွဲ့အစည်းများပုဂ္ဂလိကအကျိုးဆောင်များအားထိရောက်ပြင်းထန်စွာအရေးယူသွားမည်တင်ကိုတင်ပြပါမယ်ပြပရောက်မြမရွှေပြောင်းအလုတ်သမားများဤတမအာဇီဝချွေးနှဲစာမအတမကောင်းပုံဖြဲ့၍မိသားစုလွှဲပို့ငွေအဖြစ်အခြေခံလစာဝင်ငွေကိုလွှဲပြောင်းခိုင်းသည့်အေဂျင်စီများအဖွဲ့အစည်းများပုဂ္ဂလိကအကျိုးဆောင်များအားအမျိုးသားညီညွတ်ရေးအစိုးရနှင့်ဖြင့်ထိရောက်ပြင်းထန်စွာအရေးယူသွားမည်ဖြစ်ကြောင်းစစ်တင်မှာ20ရက်မှာအမျိုးသားညီညွတ်ရေးအစိုးရအလုပ်သမားဝင်ကြီးဌာနကအတည်ပြုကြေညာပါတယ်မိသားစုလွှဲပို့ငွေအထောက်အထားမပြတာနိုင်သည့်ပြည်ပရောက်မြန်မာရွှေ့ပြောင်းအလုပ်သမားများအပြင်မြန်မာဒီမိုကရေစီရေလှှရှားမှုများတွင်တက်ကြွစွာပူးပေါင်းပါဝင်နေသည့်ပြည်ပရောက်မြန်မာနိုင်ငံသားများနှင့်စစ်အုပ်စု၏အကြမ်းဖက်ဖမ်းဆီးနှိပ်စက်တပ်ဖြတ်မှုများကြောင့်ပြည်ပနိုင်ငံများသို့ထွက်ပြေးတိမ်းရှောင်လာရသည့်မြန်မာနိုင်ငံသားများကိုလည်းစစ်ကောင်စီလက်အောက်ခံမြန်မာတန်ရုံးများကနိုင်ငံကူးလက်မှတ်တက်တိုးခွင့်မရရှိစေရန်ဖိနှိပ်ထားခြင်းဖြင့်ခြေခံခွင့်ရင်းများချို့ဖောက်ကျွလွန်လက်ရှိရလို့ဆိုပါတယ်သူဖြစ်ရပြည်ပအလုပ်ကံအကျိုးဆောင်လိုင်စင်ရအေဂျင်စီများအဖွဲ့အစည်းများလူပုဂ္ဂိုလ်များအနေဖြင့်ပြည်တွင်း၌တမကပြည်ပရောက်နိုင်ငံသားများ၏အခြေခံခွင့်ရင်းများကိုနှီးမြုံစုံဖြင့်ချိုးဖောက်ကျွလွန်လက်ရှိသည့်အကြမ်းဖက်စစ်ကောင်စီလုပ်ရများတွင်တိုက်ရိုက်ဖြစ်စေတွဲဝဲ၍ဖြစ်စေပူပေါင်းဆောင်ရွက်ခြင်းဥပဒေမဲ့မတရားသည့်အမိန်ညွှန်ကြားချက်များကိုလိုက်နာဆောင်ရွက်ခြင်းလုံးဝမပြုကြရနှင့်မြန်မာရွှေ့ပြောင်းအလုပ်သမားများအပေါ်ဖိအားပေးအကြက်ခံ၍တော်၎င်းတွေးဆောင်ဖျားယောင်းစည်းရုံး၍တော်၎င်းမိသားစုလွှဲပို့ငွေလွှဲပို့စေခိုင်းသည့်အေဂျင်စီများအဖွဲ့အစည်းများပုဂ္ဂလိကကျိုးဆောင်များအားအမျိုးသားညီညွတ်ရေးအစိုးရနှင့်ဖြင့်ထိရောက်ပြင်းထန်စွာအရေးယူသွားမည်ဖြစ်ကြောင်းအလုပ်သမားဝင်ကြီးဌာနကအတည်ပြုကြေညာပါရရှင်ကရင်နေပြည်လွှတ်တော်ဆိုင်ရာဥပဒေကိုပြဋ္ဌာန်းကြောင်းကြေညာတဲ့တရင်ကိုဆက်လက်တင်ပြပါမယ်။ကရင်နေပြည်ကြားကာလအစီအမံနဲ့အညီလွှတ်တော်ဆိုင်ရာဥပဒေကိုပြဋ္ဌာန်းလိုက်ပြီးဖြစ်ကြောင်းကရင်နေပြည်နယ်ကြားကာလအုပ်ချုပ်ရေးကောင်စီကထုတ်ပြန်ပါတယ်။ကရင်နေပြည်နယ်လွှတ်တော်ဆိုင်ရာဥပဒေကိုစက်တင်ဘာ6ရက်နေ့မှစ၍ပြဋ္ဌာန်းလိုက်ခြင်းဖြစ်ပြီးကရင်နေပြည်နယ်ကြားကာလလွှတ်တော်ဖွဲ့စည်းခြင်းကို2020ပြည့်နှစ်ပါတီစုံအထွေထွေရွေးကောက်ပွဲတွင်အနိုင်ရရှိခဲ့ပြီးအမျိုးသားရင်သွေးရေးအတိုင်းပင်ခံကောင်စီတွင်ရေးဆွဲအတည်ပြုပြဋ္ဌာန်းသော Federal ဒီမိုကရေစီပြင်ရဲ့အစိတ်ပိုင်း၁နှစ်နဲ့အာဏာသိမ်းစစ်တပ်နဲ့လုံးဝပူးပေါင်းဆောင်ရွက်ခြင်းမပြုသောကရင်နီပြည်နယ်၏ကြားကာလအစီအမံပုံမှန်41ပါရွေးကောက်ခံကိုယ်စားလှယ်များဖြင့်ကရင်နီပြည်နယ်ကြားကာလလွှတ်တော်ကိုစုပေါင်းဖွဲ့စည်းခြင်းဖြစ်ကြောင်းဖော်ပြထားပါရယ်ကရင်နီပြည်နယ်၏လွှတ်တော်ကိုယ်စားလှယ်များသည်ကရင်နီပြည်နယ်ကြားကာလအတွင်းပြဋ္ဌာန်းထားသောဥပဒေများကိုကာကွယ်စောင့်ရှောက်ခြင်းကရင်နီပြည်နယ်နှင့်ဆက်လင်းသည့်လှုပ်ဝှက်ချက်များကိုထိန်းသိမ်းစောင့်ရှောက်ခြင်းလွှတ်တော်သို့တင်သွင်းသောဥပဒေကြမ်းများအစိုးများနှင့်ဆက်လင်း၍ဆွေးနွေးရကရင်နေပြည်နယ်နဲ့ကရင်နေပြည်နယ်သူပြည်နယ်သားများ၏အကျိုးစီးပွားကိုသာအဓိကထားခြင်းကရင်နေပြည်နယ်သူပြည်နယ်သားများ၏လူအခွင့်အရေးအပြည့်အဝရရှိခံစားနိုင်ရေးကိုရှေ့ရှုဆောင်ရွက်ခြင်းမဲဆန္ဒနယ်မြေနဲ့ကရင်နေပြည်နယ်ဖွံ့ဖြိုးတိုးတက်ရေးအတွက်ကြားကာလအစီအမံနဲ့မဆန့်ကျင်စေဘဲတက်ဆိုင်ရာအာဏာပိုင်အဖွဲ့အစည်းများနဲ့ဖြစ်စေအာဏာပိုင်ပုဂ္ဂိုလ်များနဲ့ဖြစ်စေပေါင်းစပ်ညှိနှိုင်းဆောင်ရွက်ပေးခြင်းမဲဆန္ဒရှင်များအားလွှတ်တော်အတွေ့အကြုံများကိုပြန်လည်ရှင်းလင်းတင်ပြခြင်းမဲဆန္ဒရှင်များ၏တင်ပြချက်များကိုလွှတ်တော်တင်ပြခြင်းလွှတ်တော်ကပေးအပ်သည့်တာဝန်များကိုထမ်းဆောင်ရမည်ဖြစ်ကြောင်းသိရပါသည်
ဆလပီပြည်သူ့တန်အမတ်ကြီးဦးကျော်မိုးထွန်းကိုလက်ခံအတိအမှတ်ပြုပေးဖို့ပြည်သူများကတရားဝင်မှုအရေးတိုက်ပွဲ Credential Campaign ကိုဆင်နွှဲဖို့လူထုသပိတ်ကောင်းဆောင်ဒေါက်တာတေဇာစန်းတိုက်တွန်းနဲ့တရင်တင်ပြပါမယ်ပြည်သူ့တန်အမတ်ကြီးဦးကျော်မိုးထွန်းကိုလက်ခံအတိအမှတ်ပြုပေးဖို့ပြည်သူများကတရားဝင်မှုအရေးတိုက်ပွဲ Credential Campaign ကိုဆင်နွှဲဖို့လူထုသပိတ်ကောင်းဆောင်ဒေါက်တာတေဇာစန်းကစက်တင်ဘာလ20ရက်နေ့မှာတိုက်တွန်းဆိုပါတယ်အခုဆိုကပ္ပကုလသမဂ္ဂအဖွဲ့ကြီးရဲ့89ကြိမ်မြောက်ထွေထွေငီလာခန့်စတင်ကျင်းပနေပါပြီဒီနေ့မှာလဲကုလသမဂ္ဂအဖွဲ့ကြီးနေနဲ့ပြည်သူအစိုးရ NUG နဲ့ပြည်သူတန်မတ်ကြီးဦးကျော်မိုးထွန်းတို့ကိုလက်ခံအတိအမှတ်ပြုပေးဖို့ပြည်သူများကမဖြစ်မနေတောင်းဆိုတိုက်ပွဲဝင်သွားကြမှာဖြစ်ပါတယ်တရားဝင်မှုအရေးတိုက်ပွဲ Credential Campaign ကိုပြည်သူအားလုံးကဝင်ဝန်ကြိုပမ်းဆင်နွှဲကြသွားကြမှာဖြစ်ပါတယ်တချိန်တည်းမှာပဲကမ္ဘာကုလသမဂ္ဂစစ်မြင့်ထံမှဖက်စစ်အကြမ်းဖက်စစ်အုပ်စုကိုဘူးငင်းဆန်လုံးဝလက်မခံဖို့အတိအမှတ်မပြုဖို့တောင်းဆိုကြရမှာဖြစ်ပါတယ်လို့ဆိုပါတယ်မြန်မာပြည်ကလူထုရဲ့ဒုက္ခထွေထွေတွေကိုစာနာနားလည်မှုအပြည့်မြန်မာပြည်သူများရဲ့ရုန်းကန်တိုက်ပွဲဝင်နေမှုတိုင်းကိုလေးစားမှုရှိစွာနဲ့ကမ္ဘာကုလသမဂ္ဂစစ်မြင့်ထက်ကနေတန်တမာရေးတိုက်ပွဲကိုဆင်နွှဲပြီးလူထုနဲ့တူယက်တီအတန်ထုတ်နေသူကတော့တန်မတ်ကြီးဦးကျော်မိုးထွန်းပဲဖြစ်တယ်လို့ဒေါက်တာတေဇာဆန်းကဆိုထားပါတယ်ရှင်စစ်ကောင်စီကြောင့်ချင်းပြည်နယ်ကကလေးငယ်80ကျော်အသက်ဆုံးရှုံးဒါဇင်နဲ့ချီတဲ့ချင်းကလေးငယ်တွေမိဘမဲ့ဖြစ်တဲ့တဲ့ရင်ကိုဆက်လက်တင်ပြပါမယ်စစ်တင်မာလ19ရက်မှာ2021အာနာသိမ့်ပြီးနောက်စစ်ကောင်စီတိုက်ခိုက်မှုကြောင့်ချင်းပြည်နယ်ကအသက်18နှစ်အောက်ကလေးငယ်80ကျော်အသက်ဆုံးရှုံးခဲ့ရကဒါဇင်နဲ့ချီတဲ့ချင်းကလေးငယ်တွေမိဘမဲ့ဖြစ်ခဲ့ရကြောင်းချင်းလူအခွင့်ရေးအဖွဲ့ CHRO ကတဲ့ရင်ထုတ်ပြန်ပါတယ်2021ခုနှစ်စစ်အာနာသိမ့်မှုဖြစ်ပွားတဲ့နောက်ပိုင်းစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုပြင်းမြုပ်မိုင်းတွေနဲ့အခြားသောအကြမ်းဖက်မှုတွေကြောင့်အသက်18နှစ်မပြည့်သေးတဲ့ချင်းကလေးငယ်83ယောက်ထက်မနည်းအသက်ဆုံးရှုံးခဲ့ရပြီးဒါဇင်နဲ့ချီတဲ့ချင်းကလေးငယ်တွေမိဘမဲ့ဘဝကိုရောက်ရှိခဲ့ရကြောင်းအခုလိုကလေးသူငယ်တွေအပေါ်ကျူးလွန်တဲ့ဆေးရဇဝဲမှုတွေအတွက်စစ်ကောင်စီဟာတာဝန်ခံရမယ်လို့လဲ CHR ကဖော်ပြထားပါတယ်2021အာဏာသိမ်းပြီးနောက်၅သိန်းဝန်းကျင်ရှိတဲ့ချင်းပြည်နယ်လူဦးရေရဲ့ထက်ဝက်နီးပါးလူ2သိန်းခွဲခန့်ဟာပြည်တွင်းနဲ့အိမ်နီးချင်းနိုင်ငံတွေကိုစစ်ပေးရှောင်ရပြီးလူသားချင်းစာနာထောက်ထားမှုဆန်ရအကူအညီများရှိတဲ့ဆိုးဆိုးရွားရွားအခြေအနေဖြစ်နေတယ်လို့ချင်းလူခွင့်ရဖွဲ့ CHRO ရဲ့2024ခုနှစ်ဇွန်လ3ရက်ထုတ်ပြန်ချက်အရသိရပါတယ်2021ခုနှစ်ဖေဖော်ဝါရီလမှဩဂုတ်လ31ရက်နေ့အထိလူဦးတော်လှိုင်းကာလအတွင်းစစ်ကောင်စီအကြမ်းဖက်လုပ်ရပ်များကြောင့်မြန်မာနိုင်ငံတဝန်း၌ကလေးငယ်869ဦးသေဆုံးခဲ့ပြီးအဆိုပါသေဆုံးမှုပမာဏသည်သေဆုံးသူအလုံးအရေအတွက်17.1%ခန့်နှုန်းရှိကြောင်းအမျိုးသားညီညွတ်ရေးအစိုးရအမျိုးသမီးလူငယ်နှင့်ကလေးသူငယ်ရေးရာဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ရှင်ရေးဘေးအတွက်လေလံတင်ရောင်းချတဲ့မြမလက်ဝဲချန်ပီယံရွှေခပတ်ကို3500ဖြင့်အမီမဖော်လို့သူဝေယူတဲ့တဲ့ရင်ကိုနောက်ထပ်တင်ပြပါမယ်စစ်တင်မာလ19ရက်နေ့ကမြမလက်ဝဲဖိုက်တာထွန်းထွန်းမင်းရဲ့2014ခုနှစ်ကရရှိခဲ့တဲ့မြမလက်ဝဲချန်ပီယံရွှေခပတ်ကိုရေးဘေးအတွက်လေလံတင်ရောင်းချရာ3500ဖြင့်အမီမဖော်လို့သူဝေယူသွားတယ်လို့သိရပါတယ်ကျွန်တော်ရဲ့မြမလက်ဝဲချန်ပီယံခပတ်အားဒီကနေ့စက်တင်ဘာ20ရက်နေ့တွင်ပြုတ်လုခဲ့ပြီးအမီမဖော်လို့သူရိုးရလက်ဝဲဝါသနာရှင်တဦးမှ3500ကျပ်ဖြင့်လက်ဝဲရရှိခဲ့ပါတယ်ယခုရရှိတဲ့ငွေချေးအလုံးကိုမူလအစီအစဉ်တိုင်းတပြားမကျန်ရေပင်သင်ခံမိပါပြည်သူများစီတို့ကျွန်တော်ပြိုင်ပွဲပြီးဆုံးချိန်နောက်ရက်တွင်တွားရကူညီလှူဒန်းပါမယ်အခုလိုလေးလံဆွဲတဲ့အမီမဖော်လို့သူစေတနာရှင်နဲ့တကွအဖက်ဖက်ကကူညီပေးပါတော်သူများအလုံးကိုကျေးဇူးအထူးတင်ရှိပါတယ်လို့မြန်မာလက်ဝဲဖိုက်တာထွန်းထွန်းမင်းကလူမှုကွန်ရက်စာမျက်နှာမှာဆိုထားပါတယ်အခုလေးလံတင်ခဲ့တဲ့မြန်မာလက်ဝဲကပချန်ပီယံရွှေခပ်ဖတ်ဟာပထမဆုံးရရှိခဲ့တဲ့ရွှေခပ်ဖတ်ဖြစ်ပြီး၄ကြိမ်ရရှိခဲ့ပါတယ်ရှင်။ဆလပီຫນွေဥတီစုငွေပုံစံအသက်ပြင်ဆင်တက်မှတ်တဲ့တွင်ຫນွေဥတီစုငွေပုံစံအသက်ပြင်ဆင်တက်မှတ်ကြောင်းစက်တင်ဘာ20ရက်ຫນွေဥတီမိသားစုကတရားဝင်ထုတ်ပြန်တည်ပြပါတယ်2024မတ်လ1ရက်နေ့မှာစမ်းသစ်ဖွင့်လှစ်ခဲ့တဲ့ຫນွေဥတီ version 2ကိုယနေ့ထိတိုင်ဝန်ရအားပေးခဲ့တဲ့အနာဂတ်အိမ်မက်ရဲရဲမကြသူအရောက်စီတိုင်းကိုကျေးဇူးကုန်ပြုတဲ့အနေနဲ့ຫນွေဥတီစုအရေးအတွက်ပေါင်းကိုရခင်စုမှစက်တင်ဘာလထိဖွင့်ပွဲတွေစတင်တက်ဝင်မိနှစ်ဆနီးပါးတိုးမြင့်တက်မှတ်သွားမှာဖြစ်တယ်လို့ဖော်ပြပါတယ်အသက်ပြင်ဆင်ပြောင်းလဲထားသည့်စုပေါင်း4000ကျော်မှာမဟာစုကြီးများဖြစ်သည့်ပထမစု3500ကျပ်ဒုတိယစု3200ကျပ်တတိယစုတန်း100ကျပ်နှင့်အထူးစု jackpot price တန်း50ကျပ်ကိုမူလတိုင်းမပြောင်းလဲဘဲထရှိမှာဖြစ်ပြီးတော့ဂုဏ်ပြုစုများတွင်ပထမစုနှင့်နောက်ဆုံးနံပါတ်လွဲသည့် lucky price 3100ကျပ်ကံကောင်းစု6စုမပါရှိတော့ဘဲ gift price 3500ကျပ်လက်ဆောင်စု10စုနှင့် consolation price 3200ကျပ်နှစ်သိန်းစု15စုကိုမူလတိုင်းထရှိမှာဖြစ်ပါတယ်နှွေဥတီတွင်ကနန်းတူပျော်ရ
ရှင်စုများကိုမဟာစုများနဲ့နောက်ဆုံးကဏ္ဍများနဲ့လုံးဝမတူဘဲတိခြားစုအဖြစ်ပေးအပ်ချင်းမြင်လက်ရှိပြီးနောက်ဆုံး၄လုံးတူ last 4 digits စုအားအရင်အတွက်200အတိုင်းထားရှိပြီးစုငွေပမာဏအားဖြင့်တသိန်းကျပ်မှ3သိန်းကျပ်ဖြင့်တိုးမြှင့်သတ်မှတ်မှာဖြစ်ပါတယ်။နောက်ဆုံး3လုံးတူ last 3 digits စုကိုအရင်အတွက်ကို2000အတိုင်းထားရှိပြီးစုငွေပမာဏအားဖြင့်3000ကျပ်မှ5000ကျပ်ဖြင့်ပြင်ဆင်သတ်မှတ်မှာဖြစ်ပြီးနောက်ဆုံး2လုံးတူ last 2 digits စု၏စုငွေပမာဏအား5000ကျပ်မှ1000ကျပ်ထိတိုးမြှင့်ထားတဲ့အပြင်ထပ်တိုးနောက်ထပ်နှလုံးတူစုအားတိုးချက်ထည့်သွင်းပြီးစုစုပေါင်းအရေးအတွက်နှစ်ဆဖြင့်4000စုအထိချင်းမြင့်ပေးသွားမှာဖြစ်ပါတယ်။နေဦးတီစုငွေပုံစံအသစ်နှစ်တစ်ခွာလွယ်ကူစွာငွေဖြစ်ပြီးကန်စားနိုင်ဖို့ NOH Gift Cards လက်ဆောင်ကနေဦးရိန်ဂျာအစီအစဉ်များနဲ့အခြားသောပုံမကောင်းမွန်သည့် product များလည်းမကြမီရောက်ရှိလာမယ်လို့သိရပါတယ်ရှင်။အခုတင်ပြခဲ့တဲ့သတင်းတွေကိုတော့ Radio NUG သတင်းထောက်ဘင်းတီဟန်မင်းစစ်သွင်းနဲ့ခါရှယ်ရူကပေးပို့ထားတာဖြစ်ပါတယ်ရှင်။